မျိုးသားဒီမိုကရေစီဖွဲ့ချုပ်ဥက္ကဋ္ဌဒေါက်တာဆက်စွတ်ကြည်အေယာဝတီတိုင်းဖျားပုံမြို့နယ်ကိုမဲဆယ်စီယုံရေးခီးစဉ်အဖြစ်ဖေဖော်ဝါရီလ18ရက်နေ့ကရန်ကုန်မြို့လမ်းမတော်မြို့နယ်လှယ်နံစစ်ကံဘော်ဒရာအမှတ်2ကနေဆက်ပြေးရည်ရင်နဲ့တွားရောက်နေတာဖြစ်ပါတယ်ဒီခေတ်ရင်တွင်ဆက်ပြေးရည်ရင်နဲ့သွားတဲ့လမ်းတစ်လျှောက်မှာမြို့ရွာတွေကကျောင်းသားကျောင်းသူတွေနဲ့ဒေသခံပြည်သူတွေကဒေါအောင်ဆန်းစုကြည်သွားရာတုံနေတုံမြောက်ကန်းတပေးမှာဝိုင်းဝန်းကြိုဆိုနှုတ်ဆက်ခဲ့ကြတာပါဒေါအောင်ဆန်းစုကြည်ဟာမနက်10နာရီခွဲမှာသူ့ဝင်ရောက်ရှင်များရွေးခံမဲ့ကုံမှုမျိုးတွေကကြိုက်ထော်ကြွရမှာတထောက်နာပြီးကြိုက်ထော်အာကစားကွင်းမှာပဲလာရောက်ကြိုဆိုကြတဲ့တောင်းနဲ့ချီတဲ့ဒေသခံပြည်သူတွေကိုမေကွန်းပြောသွားခဲ့ပါတယ်ကျမတို့ဟာအတိတ်ကသင်္ကန်းစာတွေယူပြီးတော့အနာဂတ်မှာကိုဖြစ်စေခြင်းနဲ့ကိစ္စတွေဖြစ်အောင်လို့အလုံးဝိုင်းပြီးတော့စူးစမ်းရမှာပါကျမတို့အဖွဲ့တစ်ခုတည်းလည်းလုပ်လို့မရပါဘူးမြို့သားဒီမိုကရေစီအဖွဲ့ချုပ်ကငါတို့လုပ်ပေးမယ်ဆိုပြီးတော့ပြောနေတာမဟုတ်ပါဘူးကျမတို့နဲ့အတူလုပ်ကြပါလို့ကျမတို့ကနေဖိတ်ခေါ်နေတာဖြစ်ပါတယ်စီယုံရဲ့ခီးဆိုတာဒါပါပဲပြည်သူလူထုကိုကျမတို့နဲ့အတူလက်တွဲပြီးတော့လုပ်ကြပါဆိုပြီးတော့ဖိတ်ခေါ်တဲ့ခရီးဖြစ်ပါတယ်တဆက်တည်းမှာလည်းပြည်သူတွေအတွက်လုတ်ပိုင်권ရဖို့မျိုးသားဒီမိုကရေစီဖွဲ့ချုပ်ကိုမဲပေးကြဖို့သူကတိုက်တွန်းခဲ့ပါတယ်။အဒီနာဖြာပုံမျိုးနယ်ကိုခရီးဆက်ခဲ့ရမှာလည်းလာရောက်ကြိုဆိုကြတဲ့တောင်းတဲ့ချီတဲ့ဒေသခံတွေကိုဖြာပုံမျိုးနယ်ကမျိုးသားဒီမိုကရေစီဖွဲ့ချုပ်ရုံးမှာပဲဒေါအောင်ဆက်စုကြည်ကခေတ္တခဏမေးခွန်းပြောခဲ့ပြီးလူထုနဲ့တွေ့ဆုံမှုစီတင်ထားတဲ့ဖြာပုံမျိုးနယ်ကတဲခွင့်ကိုတွားရောက်ခဲ့ပါတယ်။အဲ့ဒီကိုတွားရလမ်းတစ်လျှောက်မှာလေဒေသခံတွေကအကအခုံတင်းမှုတ်တွေနဲ့ဒေါအောင်ဆန်းစုကြည်ကိုကြိုဆိုခဲ့ကြတာပါ။ဒီနောက်ဖြာပေါ်မြို့နယ်တဲခွဲမှာလာရောက်ကြိုဆိုကြတဲ့ထောင်ပေါင်းများစွာသောဒေသခံပြည်သူတွေကိုဒေါအောင်ဆန်းစုကြည်ကမေးခွန်းပြောခဲ့ပါတယ်။ဆုံးပေါ်တယ်ဘောအရေးရှိတာပေါ့တန်တဲ့ပြည်သူတွေကတော့အရေးမရှိလဲနဲ့ဒီမှာလာပြီးတော့ထိုင်နေကြတယ်ဘာဖြစ်လို့ထိုင်နေကြလဲဆိုတော့နောင်အေးချောင်းကိုရပျော်ဖွင့်ပြီးတော့ကျမတို့ကိုအားပေးတယ်လို့ကျမချင်ပါတယ်ကျဖြတ်ရွေးကောက်ပွဲမှာဖြာပုံမျိုးနယ်ကဝင်ရောက်ရှင်များရွေးခံပေးအမျိုးသားဒီမိုကရေစီဖွဲ့ချုပ်ပါတီရဲ့လွှတ်တော်ကိုယ်စားလှယ်လောင်းဦးသိန်းစွေကိုမဲပေးကြဖို့လူလူကိုသူကတိုက်တွန်းသွားခဲ့ပါတယ်။တစ်ဆက်တည်းမှာပဲသူ့အနေနဲ့ဘာကြောင့်နိုင်ငံရေးလောရတယ်ဆိုတာကိုလည်းပြည်သူတွေကိုပြောဆိုသွားခဲ့ပါတယ်။ကျွန်တော်တို့မျိုးသားဒီမိုကရေစီဖွဲ့ချုပ်ချက်မှာလှုပ်ရှားနေတဲ့လူပန်းသမားဟာအချင်းချင်းထောက်မှုရဲ့အင်တာတော်အင်တာမှနေပါလေ။ဒါကျွန်တော်တို့အချင်းချင်းခံယူလို့နိုင်ငံရေးလောရတယ်အဲ့လိုနိုင်ငံရေးလှုပ်ဆောင်မဟုတ်ပါဘူးကျမတို့ရဲ့ပြည်သူတွေအချင်းချင်းမခံစေချင်လို့နိုင်ငံရေးလှုပ်ဆောင်ဖြစ်ပါတယ်
တော်ဆက်စစ်ကြီးဟာအရာဝတီတိုင်းပြည်စဉ်ကိုနေချင်းမြတ်တွားအောင်ခဲ့တာဖြစ်တယ်လို့ကချင်ပြည်နယ်ရှမ်းပြည်နယ်နဲ့မန္တလေးတိုင်းတို့ကိုလည်းဘဲဆက်စီယုံပြည်စဉ်အဖြစ်ဒီလထဲမှာတွားအောင်ဖို့ရှိတယ်လို့သိရပါတယ်တော်ဆက်စစ်ကြီးဟာဖေဖော်ဝါရီလ17ရက်နေ့ကနေစတင်ပြီးဂျက်ဖြတ်ရွေးကောက်ပွဲအတွက်မဲဆွယ်ခွင့်ရတဲ့ကာလအစမှာပဲသူဝင်ရောက်ရှင်ပြန်ရွေးခံမဲ့ ARV တိုင်းကွန်မြူနတီကိုမဲဆွယ်စီယုံခီးစဉ်အဖြစ်ဖေဖော်ဝါရီလ17ရက်နေ့ကတွားရောက်ခဲ့တယ်လို့အခုလည်း ARV တိုင်းကိုဒုတိယအကြိမ်တွားရောက်ခဲ့တာဖြစ်ပါတယ်ခင်ဗျာမိုင်းလုံးဆုံးတယ်